ချောင်းရှိရ95ခုနှစ်ဇွန်လရဲ့နေ့တနေ့မှာပေါ့မြင်းလဲတစည်းဟာအီတလီမြောက်ပိုင်းဒေသကလမ်းနေပေါ်မှာအရှင်ပြင်းမြင့်တဲ့ခီးနေနေပါတယ်မြင်းလဲတဲ့မှာတော့အရေးတကြီးကိစ္စနဲ့ခီးထွက်လာတဲ့ဂျနီဘာမှကုန်တယ်တူဖြစ်သူအန်ရီဒူနန်လိုက်ပါလာပါတယ်သူဟာဩဇာတက္ကမကြီးမှတဲ့ပြင်သစ်အကြီးတတိယမြောက်နပိုလီယံနဲ့တွဲဆုံရမှာဖြစ်ပါတယ်ခုလိုချိန်မျိုးမှာနပိုလီယံဟာသူ့စစ်တီတွေ
ပုံမှန်အဖြစ်အေးစေးတိတ်ဆိတ်လျက်ရှိနေတတ်တဲ့ဆိုဖာရီနိုရွာကလေးရဲ့ပြင်ပမှာတော့ပြင်းတဲ့နဲ့ဩစတြေးလျတက်တွေဟာအပြင်းထန်တိုက်ခိုက်နေကြပါတယ်။ညနေဆောင်မှာတော့တိစုံနေသူတွေဒီကနေ့ဆယ်စင်းနဲ့တန်ရရနေသူတွေဟာထောင်ထဲချီပြီးရှိနေပြီပေါ့။စေးတပ်သားတွေဟာလည်းပြုစုကူတာမှုပေးနိုင်တဲ့အနေထားမျိုးမှာမရှိတော့ပါဘူး။ခြေကုန်လက်ပန်းကြားကသွေးလင်းလင်းဖြစ်နေတဲ့နှစ်ဖက်စ
ดูนะฮะอาจารย์บางคนมาตรีมีอันนี้นว่าอู้กูยืนดูเด็กๆกูยืนดีลูกอันนี้พิมพ์หอบปากตัวฮะอยู่อะไรกับพี่อาจารย์กูยายสิ่งที่พี่ลูกค้าเดี๋ยวส่งงานนี้เสร็จดีด้วยแต่ยายท่านเรศเสร็จดีด้วยกูพิจารณาแบบนี้ตอนนี้ท่านชอบอะไรบ้างเลยอยู่ด้านยังไงดูนั่งกูด้านไหนเนี่ยกูยืนยาวไปเลยตัวฮะยืนดีเออออสเตรียเลยมาคุยจับไปด้านดูพิจารณาแบบนี้เสร็จดีด้วยไม่ได้กินน้ำซุปมาจ้าจ้าด้วยกูเลยแต่เสียงสวยมือตาจีนสีกูอาจารย์ จ้องจ้าไปจ้าวเลยดูการเดียวกูนิยมจ้าบ้ามโมเนี่ยไม่พันไหนพิจารณาไปจ้าวเลยดูนะฮะสวิตเซอร์แลนด์กูเปลี่ยนลักษณะไปไม่เอริพี่เปียดีกูไม่แน่เงี้ยบ้าวตัวเย่โซฟารีโนอเมริกาสุดเลยสาวกูท้องเสียชาวสันนักคนเนี่ยมาปนนี่ทั่วเกี่ยวเลยสิพี่เจ้าก็เดี๋ยวยาดูดีกูหัวเบ็ดดีเป็นมาคุยจ้าไปกาวเวสังชามุเน่พิจารณาดูมุเป็นเมื่อดูมีอาป่าวเน่ จานีบีลุลาเดอพูดพูดกูในงานไหนมาตีทองดาบูดูนั่งอ่ะสูบอยู่เก็บอะไรเอริเซกูจะเอาเปียงเลี้ยมยาจีเจพิลาเรบีเซวินซามูเล่ชิลาจับอะไรมาจามีมาเบดูนั่นเนี่ยดูอาจารย์ลุลีอุรุฮาอภิวิสัยยาเจจินิคอมดีไอซีอาร์ซีกูตีทองไล่จับอะไรท้องเสียชาวเซลีกูเนี่ยมาอภิวิสัยยาตันดมันยีลากังกูจานีบามาจิมบากเก็บอะไรเปล่ามูมชีเบดูด้านจีสานาท้าวทามูกูยิมยากูเป็นนายเนี่ยแต่ยาสิดิมยากูกาเวสังชามูเป็นนายด้วยปัตมาจานีบาตบอดูนี้จักกูอดีบิวพิจ
ဒီနေ့ကျွန်တော်တို့ရဲ့အရာသားများကိုကာကွယ်စောင့်ရှောက်မှုပေးလည်နိုင်ခဲ့ပါတယ်။တကယ်တော့ရက်ဆက်မှုများရဲ့အလဲမှာလူသားချင်းစာနာမှုကိုပြသနိုင်မှုလမ်းစာပေါ်လာပြီးပြောင်းလဲတိုးတက်မှုတွေဖြစ်လာနိုင်ခဲ့ပါတယ်။ IHL ခေါ်တဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေရဲ့အဓိကစိတ်ပိုင်းဖြစ်တဲ့ဂျနီဗာသဘောတူညီချက်စာချုပ်တွေကိုလက်မှတ်ရေးထိုးထားတဲ့နိုင်ငံပေါင်းဟာအခုခါ200နီးပါးရှိနေပါပြီ။သဘောတူညီချက်စာချုပ်တွေကိုကာကွယ်ထိန်းသိမ်းစောင့်ရှောက်ဖို့ IRC ကပဲဆောင်ရွက်နေပါတယ်။တန်ရာရစစ်တီတွေနဲ့နာမကျန်းစစ်တီတွေသာမကစစ်တုံးမှန်တွေနဲ့အခြားထိန်းသိမ်းခံရတဲ့သူတွေထံထပ်တလဲလဲတွားရောက်လိလာသုံးသပ်ပြီးသူတို့အတွက်တက်ဆိုင်သူတွေနဲ့တွဲဆုံဆွေးနွေးမှုတွေပြုလုပ်ပါတယ်။သူတို့ရဲ့အသက်နဲ့ဂုဏ်သိက္ခာအတွက်အာမခံချက်ရှိနေစေဖို့လေးစားမှုရှိနေစေရေးအတွက်တက်ဆိုင်ရာအာဏာပိုင်တွေကို IRC ကစီယုံတိုက်တွန်းပါတယ်။လက်နက်ကိုင်ပြည်ပကဒဏ်ခံရတဲ့အရက်ဖက်ပြည်သူတွေအတွက်သာမကစစ်ပွဲကြောင့် ရေးစားစရာ၊ကျန်းမာရေးစောင့်ရှောက်မှု၊နေစရာနဲ့အဝတ်အစားစာတွေအခြေခံလိုအပ်ချက်တွေမရနိုင်တော့တဲ့အမျိုးသားအမျိုးသမီးတွေနဲ့ကလေးငယ်များအတွက်လည်းလိုအပ်ဓာတ်တွေကိုဖြည့်ဆည်းဆောင်ရွက်ပေးပါတယ်။ကွဲကွာနေတဲ့မိသားစုဝင်တွေကြားအဆက်အသွယ်ပြန်ရနိုင်ဖို့နဲ့ပြန်လည်ပေါင်းစုံနိုင်မှုအတွက်အမျိုးသားချက်ချင်းဤအသင်းတွေရဲ့အကူအညီနဲ့ IRC ကတက်နယ်နဲ့မြကြိုးပမ်းဆောင်ရွက်ပေးပါတယ်။အပြစ်ကင်းမဲ့သူတွေရဲ့အသက်အခွင့်အရေးနဲ့ဂုဏ်သိက္ခာကိုကူညီကာကွယ်စောင့်ရှောက်ပေးနိုင်မှုရည်ရွယ်ပြီးပြည်ပကဒဏ်ခံရသူတွေရဲ့အရေးကိစ္စကို
Tessayan Anabainui, Nangai Kongzong Rune, Sipa Sayan Taputi Tan, ICRC Ga, Atan Nanzu, Timpia Piosu Pibari. A good car, Gaba Nama, Muda Jetinine, Lajani, Demo, Tiashisejo, Shinibabi. Gurida Ma, Leneka, and Bribaga, Sapsitane, Diane, Tidinuha, Lunganui, Satin, Songe Jayabari. Yenyane Galari Male, a Luerigu, Senyaduga, Yamane, Durigu, Gunibu, a cha, Yiji Lunganugu, Songe Biabari. Jetinine, Lajani, Dinui, Songe Binide, Lungan Nebe, Ligu Shibari. Be a near Dumbiani. Be a near Kagwayi. ရရွာအတိုင်းဝိုင်းတွင်ကျမ်းမာရေးစောင့်ရှောက်မှုနှင့်ရှေးဦးပြုစုခြင်းလူသားချင်းစာနာထောက်ထားမှုဆိုင်ရာတန်ဖိုးထားမှုများနှင့်မူဝါဒများကိုအများသိအောင်ဆောင်ရွက်ခြင်းတို့ဖြစ်ပါသည်။တချောင်း900ဆကူခုနှစ်မှာအမျိုးသားအသင်းတွေဟာသူတို့နဲ့သက်ဆိုင်တဲ့အပြည်ပြည်ဆိုင်ရာကြက်ချီနီနဲ့လာကြန်ဤအသင်းများဖက်ဒရေးရှင်းကိုတည်ထောင်မှုဆုံးဖြတ်ခဲ့ကြပါသည်။တကမ္ဘာလုံးမှာရှိတဲ့အမျိုးသားအသင်းတ
Mukongi, Typhoon Monai Takache Nalian Luchin, Midong Bogwejin Yiji Yinulu, Tabawa B and Yakisa Muri Madamaga Lumia Shibia Mu Tomaho Lumu Siwa Yibuan Kulu, Bija Nanya Pinide, Yibo Chini Muri Dwe, Amuza Adini Nine, Nanganagaga, Yibo Kuni Donkayama, Federation Kuni Songa Bibari Amuza Adini Nine. Doka Yao Nide Durigu Gunyama, Bobi Tio Swan Songya Namu Dwe, Amuza Dinugu, and Abu Mutau Nila on Songya Bibugado, Federation Ye, Lungan Tao Mepibari. Tambo Miazuado, Jechinine, Lajani Wonanui, Sidna Lu Ashiniha, Henry Dunaye, Segugu, Ledri, Accounted for Yin, Agu Che Mabi, Suyin Yamu, Salon Nimune, Lua Chedugu, Yonet Dazibu, Gunyi Songya Billy, Shinijabari.